ဟုတ်တိုးပြီးတော့ဝေဝင်ချင်ပါလေရည်ရွယ်โอเคโอเคအသက်ရှူလိုက်တိုင်းမှာပျော်ရွှင်မှုတိုးပြီးတော့ငွေဝင်နေပြီလို့သူ manifestation လုပ်တယ်เนาะโอเคအသက်ရှူလိုက်တိုင်းမှာပျော်ရွှင်တယ်အသက်ရှူလိုက်တိုင်းမှာငွေဝင်ချင်တယ်โอเคဘဝမှာကိုတိထားရမယ့်အရာဆိုတာကဘဝဆိုတာအနိုင်အမြင့်အတက်အကြာရှိရဲ့အဲ့တော့အဲ့လိုမျိုးဟာပျော်တာတည်းပဲခံစားချင်တယ်သိရမလားပျော်တာတည်းပဲခံစားချင်တယ်မရဘူးသူကတချို့တို့ကခက်ခဲတဲ့အချိန်ခက်ခဲတဲ့ကာလမှာလဲကိုယ့်ရဲ့စိတ်ကလေးကိုတည်ငြိမ်အောင်ထားနိုင်သူကโอเคတယ်တည်ငြိမ်အောင်ထားရတယ်အဲ့ကြောင့်မလို့ငငယ်တို့ကတီချာတို့ဆရာကြီးသင်ပေးတဲ့စကားပေါ့နော်ပညာလိုချင်တရားအရင်ထိုင်ရတယ်ဘာကြောင့်တရားကိုထိုင်ခိုင်းတာလဲဆိုတော့သူကစိတ်တွေတည်ငြိမ်အောင်စိတ်တွေကိုပေါ့နော်ဟာဝမ်းတိုင်းလဲအရင်ဝမ်းမတအောင်ဒုက္ခတွေနဲ့တွေ့တယ်အခက်ခဲတွေနဲ့တွေ့တယ်ဆိုလို့ရှိရင်လေစိတ်ဓာတ်တွေကထိုးကြသွားပြီးဟုတ်သိရမလားဘာမှမလုပ်ချင်မကင်ချင်ဖြစ်သွားကြတော့လေအဲ့လိုမျိုးမဖြစ်အောင်ဒီချက်တို့ကအဲတရားထိုင်ရတာပြီးရင်တရားထိုင်တဲ့အခါမှာ तू ကစာဖတ်တဲ့အခါမှာဒီချက်တို့ကပို့ပြီးတော့အဲ तू observation power ပေါ့နော်ပို့ပြီးတော့အဲဒီပို့ပြီးတော့မှတ်ဉာဏ်အားကောင်းတယ်အဲဒါကြောင့်ပြီးလို့ရှိရင်ဒီစီးပွားဥစ္စာမရှာခင်လေဒီချက်တို့ကတရားတွေထိုင်ရတယ်အဲ့တော့စီးပွားဥစ္စာမရှာခင်တရားထိုင်တဲ့ယောဂတွေလုပ်တယ်ဆိုတော့ तू ကဘာကိုပြောချင်တာလဲဆိုလို့ရှိရင်ဒီလိုစီးပွားရေးမှာကလေရောင်းကောင်းတဲ့နေ့ရှိရဲ့ရောင်းမကောင်းတဲ့နေ့ရှိရဲ့ဟုတ်တယ်မလားဟာရောင်းကောင်းရင်တော့ပျော်ပြီးတော့ရောင်းမကောင်းတဲ့အချိန်စိတ်ဓာတ်တွေထိုးကြနေရအဲ့တော့ဘဝမှာဟာပျော်တဲ့အချိန်မှာအတကုံတွေပျော်လိုက်ဟာကလတ်တွေသွားမယ်ဟုန်တိုင်းအာအေးရောနဲ့ပျော်ပြီးတော့အပြီးတဲ့အချိန်ရောစိတ်ညစ်စရာရှိအာအရန်လေးအတကုံတွေစိတ်တွေထိုးညင်ဆိုလို့ရှင်ဘဝအဲ့လိုမျိုးပဲတက်လိုက်ကြလိုက်နဲ့တောကတွေနဲ့ပဲပြီးမှာမဟုတ်ဘူးအဲ့တော့အဲ့လိုမျိုးတောကမရောက်ချင်ရကြတိကျတို့ကဘာလဲဆိုစိတ်ကိုနေ့စဉ်မှာတည်ငြိမ်နေအောင်နေရတာသိလားတည်ငြိမ်နေအောင်နေရတာအဲ့တော့အခုဒီချက်ပြောပြမယ်ဘဝမှာစိတ်ချမ်းသာဖို့အတွက်ဆိုရင်လေကိုကပဲစန်တာပဲเนาะကိုကပဲဘဟုပဲအလဲဘဟုပဲအဲ့တော့စိတ်ချမ်းသာဖို့အတွက်လားဝင်ငွေတွေပတ်စံတွေအများကြီးလိုချင်လားကိုကပဲဘဟုပဲကိုကအဓိကပဲစိတ်ချမ်းသာအောင်လဲငါဒီနေ့စပြီးငါကောင်ကစိတ်ချမ်းသာအောင်နေမယ်တချို့ကကြတော့ရီးစားနဲ့ကွဲနေလို့ဒီချိန်မှာအသေးတွေကွဲနေတယ်စိတ်ချမ်းသာမှုဆိုတော့အဲ့ဒီရီးစားကလာလုပ်ပေးမှာမဟုတ်ဘူးဒီချိန်ကျမကလေအိမ်တောင်ကွဲနေလို့ကျမယောက်ျားကဂယုဆိုင်လို့ကျမယောက်ျားကမရင်ငယ်ထားလို့โอเคသူတို့သွားပြီးတော့ attachment တွေသွားပြီးတော့တွယ်ကပ်နေတယ်ဆိုလို့ရှိရင်ကိုယ်ပဲစိတ်ဆင်းရရမှာအဲ့တော့ကိုစိတ်ချမ်းသာအောင်နေတဲ့ချင်းအမှုပညာကားသာလင်းကိုစိတ်ချမ်းသာမှုပြေးအောင်ဖြစ်မယ်ရီးစားနဲ့ပဲနေနေလင်းမယားပဲနေနေအပေါင်းအသင်းနဲ့ပဲနေနေကိုတယောက်တည်းပဲနေနေကိုစိတ်ချမ်းသာအောင်နေတတ်တဲ့သူကပဲစိတ်ချမ်းသာတယ်အဲ့ဒီစကားကိုမှတ်သွားအဲ့တော့ဒီနေ့ဒီချိန်အခုဒီမနက်ကစပြီးတော့တီချဲပြောတဲ့အတိုင်းပဲကျမတယောက်တည်းပဲရှိရှိနော်ချစ်သူနဲ့ပဲရှိရှိမိသားစုနဲ့ပဲရှိရှိbusiness partner တွေနေပဲရှိရှိကျမเนาะကျွန်တော်ကျမကိုစိတ်ချမ်းသာအောင်နေပါမယ်လို့ဆုံးဖြတ်ချက်ချလိုက်တဲ့နေစိတ်ချမ်းသာနေနေပဲတီချဲကိုယ်တိုင်အဲ့လိုမျိုးဆုံးဖြတ်ချက်ချထားတာတီချဲကိုဘလို့မှဂယုဆိုင်ဆိုင်မဆိုင်ဆိုင်အေးပေးပေးမပေးပေးเนาะချစ်တယ်လို့ပြောပြောမပြောပြောကိုချစ်ပြီးသားပဲအဲ့တီချဲတို့ကနေ့စဉ်မှာလေကိုမြတ်တာထားရတယ်ကိုအရင်ချစ်ကြတယ်ကိုခွင့်လွှတ်တတ်ကြတယ်ဒီလားအဲ့တော့ကိုချစ်မှကိုရဲ့တန်ဖိုးကိုကိုတိမှကိုမေတ္တာထားမှတီချေတို့ကတန်ဖိုးရှိရာအရန်တန်ဖိုးရှိရာခွန်အားလည်းရှိရဲ့တန်ဖိုးတွေလည်းရှိရဲ့လုံသမားအလုပ်တွေလည်းအောင်မြင်တယ်သဘောပေါက်လားတီချေတို့ကဒီလောက်အထိသဘောပေါက်လားဒီလောက်အထိသဘောပေါက်လားโอเคအဲ့တော့ဒီခစ်ကြီးမှစောစောတီချေပြောသားစကားလေးတစ်ခုရှိရဲ့နော်ကိုဘိုးကမှတွေးကြုံလိုက်တဲ့အခက်ခဲတွေတိုင်းရတချို့ကလေဟာမကြော်ဖြတ်နိုင်တော့ဘူးတီချေကိုယ်တိုင်းလည်းအဲ့လိုပဲထင်ခဲ့တာပဲမဟုတ်ဘူးနော်တခါတလေဘဝမှာတွေ့ကြုံလာရတဲ့အခက်ခဲကကိုဘဝကိုလေ level အရင်ကြီးအမြင့်ကြီးရောက်ဖို့အတွက်ပြောရရင်တော့ကွာစိတ်တွေအများကြီးချမ်းသာဖို့အတွက်ပတ်စံတွေအများကြီးချမ်းသာဖို့အတွက်သူကလှုပ်လာပေးတဲ့အရာလို့တခြားပြောပလိုက်မယ်အဲ့ဒါမှတ်နော်တခြားတခြားပြောတဲ့ဟာလေးတွေစာအုပ်ကလေးနဲ့မှတ်စာမှာကတ်ထားအရေးကြီးတဲ့ diary ထားပို့ပါမှတ်ထားဘဝတသက်တာမဟုတ်ကိုယ့်ရဲ့သားသမီးမြင်းမြစ်ဟိုတီတွတ်ကျွတ်ပြုတ်ထိနော် generation အသည့်ကိုအဲ့လိုမျိုးတခြားတို့က mindset ကိုထည့်ပေးရတာโอเคเนาะตบบ่าวล่ะดิเชบ่าวตบบ่าวล่ะโอเคอ่ะดิเชรโควิดดิဖြစ်ပါတယ်เนาะโควิดดิဖြစ်သွားတဲ့အခါမှာအားလုံးကအရင်တော့ဆိုရင် online ပေါ်မှာမတက်တက်အခုဆိုရင် online ပေါ်မှာတက်တက်အမျိုးသမီးတွေเนาะအသိန်းထောင်ချီเนาะချမ်းသာသွားကြပြီသိန်းထောင်ချီချမ်းသာသွားကြပြီโอเคဒီချဒီနေ့အဲ့ဒါကိုလာပြောပေးမှာတဘောကြလားတဘောကြတော့ you know ဒီချလည်းပြောရင်အားပါတဘောကြရင် share မယ်တဘောကြရင်အသက်လေးတွေ like လေးတွေပေးမယ်အရေးကြီးလို့ပြောပြပေးမယ်အရေးကြီးလို့ပြောပြပေးမယ်အဲ့တော့ covid ဖြစ်တယ်ဆိုတာတီချေတို့အတွက်အခက်ခဲမဟုတ်လားတခြားအခက်ခဲတွေများစွာဖြစ်တယ်ဆိုတာလည်းအားလုံးသူတိုင်းကြည့်ရအခက်ခဲပဲ okay ဒါပေမဲ့အဲ့ဒီအခက်ခဲကြောင့်ဘာဖြစ်သွားလဲဆိုရင်
လူကြီးတွေလည်းအင်တာနက်နော်ကိုရီးယားအဖိုးတွေအဖွားတွေအဖေတွေအမေတွေအရင်ကအင်တာနက်တလောက်မသုံးဘူးဒါပေမဲ့ကိုဗစ်ဖြစ်တော့ဒီစလို stay home နေနေရတယ်အင်တာနက်တွေသုံးထပ်သွားတယ် online ကနေ order တွေမှာစားတတ်တယ် online business ကအရင်ကျယ်ပြန့်သွားတယ်အဲ့တော့ online business ဒီတာမန်လူအတွက်တာမန်သူတွေအတွက်အရင်အနည်းတသိန်းလောက်ပဲရှိတဲ့သူတွေအတွက်10သိန်းလောက်ပဲရှိတဲ့သူတွေအတွက်သိန်းတောင်းချီချမ်းသာနိုင်တဲ့ business ကြီးအဲ့တော့မိုးအစောကြီးကိုချမ်းသာဖို့နီးလာပြောပေးတာနော် share ထားတော့လုံးဝ oh my god နော်အစောကြီးကိုပြောပြမယ်အဲ့တော့အဲ့ဒီလိုမျိုးသွားတဲ့အချိန်မှာစိတ်ထားရိကဘာတွေအရေးကြီးတယ်ဆိုတာလည်းပြပြပေးမယ်အရေးကြီးလို့ဒီနေ့ live ကလေအရေးရင်ကျမကတော့လေရှင်တို့အရင်ချမ်းသာစေခြင်းနဲ့ရှင်တို့စိတ်တွေချမ်းသာစေခြင်းနဲ့အဲ့လို့ဆိုရင်ကျမရဲ့ရည်မှန်းချက်ပြည့်ပြီကျမငငယ်လေးကဆာမဖြစ်ချင်တဲ့သူလေသိရမလားကိုယ့်ရဲ့တပည့်တွေဆိုလို့ရှင်ကအရင်အောင်မြောင်လုပ်မယ်ဆိုတော့စိတ်ထားခဲ့တာလေโอเคဒါမဲ့အခွင့်မသားခဲ့တော့ဆာမတော့မဖြစ်သွားဘူးဒါမဲ့ဘာဖြစ်လဲဆိုရင်အားလုံးကိုကြွယ်ဝချမ်းသာအောင်လုပ်ပေးနိုင်တဲ့ဆာမတော့ဖြစ်သွားတယ်ဆာမတော့ဆာမပဲဒါမဲ့ line ပြောင်းသွားတယ်ပေါ့နော်โอเค anyway ဘာဖြစ်ဖြစ်ကျမချိန်တ်တယ်โอเคနော်အဲ့တော့ကျမရဲ့ရည်မှန်းချက်ဒါပဲရှင်တို့ကိုစိတ်ချမ်းသာစေခြင်းနဲ့ဒီမှာကြည့်တဲ့သူတွေအားလုံးကိုကြွယ်ဝချမ်းသာစေခြင်းနဲ့ဒါကြောင့်မလို့ကြွယ်ဝချမ်းသာစေတဲ့နည်းတွေကိုလာပြီးတော့ပြောပြ။ Okay ကိုပဲဖြစ်တာအခက်ခဲကြီးပဲ။နောက်ထပ်အကြောင်းအရာတွေဖြစ်တာအခက်ခဲကြီးပဲ။ Okay အဲ့ဒီအခက်ခဲကိုအခက်ခဲဆိုပြီးတော့လက်မှန်ချသွားတဲ့သူရှိတယ်လို့ Okay ဒီအခက်ခဲဆိုတာကနောက်ထပ်ငါတို့ဘဝမှာတသိမြင်မှားဖို့အတွက်တော့ငါတို့ရဲ့အသိဉာဏ်တွေကိုတီချေတို့က spiritual awakening လို့ခေါ်တယ်။ဘာလို့ဆိုစိတ်ပန်းဆိုင်ရာမှာတီချေတို့နိုးထသွားတာပေါ့။ဒါပေါ်ပါလား။ spiritual awakening ဆိုတာစိတ်ပန်းဆိုင်ရာမှာအလင်းတန်းတွေရသွားတာအသိဉာဏ်ညာတွေပွင့်လင်းသွားတာအဲ့ဒီလိုမျိုးအချိန်ကို तू ကရောက်သွားတာအဲ့တော့လူကြီးတွေဆိုလဲအသက်60ကျော်80ကျော်တိထက်တင်တန်းထဲမှာဆိုခုနော်အသက်60 60 80 50 ပါတယ်နော်ဟုတ်တယ်မလားအဲ့တော့တကယ်လို့အဲ့ဒီကိုဗစ်တာမဖြစ်ခဲ့လို့ကိုက home stay တာမနေခဲ့ဘူးဆိုရင်ဒီကနော်အဲ့တိချက်တီတီတွေအာနော်အကြီးကြီးတွေနော်ဒီရဲ့ online ကိုမတုံးတက်ဘူးလေအခုတုံးတက်လို့ဒီ channel တွေ့ရတယ်လေဒီ channel တွေ့တော့စိတ်တွေချမ်းသာတယ်ပတ်စံတွေဝင်တယ်လေဟာဒါပဲအကျိုးအမြတ်ပဲဟုတ်တယ်မလားအဲ့တော့ကိုကမကောင်းတဲ့နေရာတွေကနေကောင်းတာကိုမြင်တတ်ကြမယ်ဟုတ်တယ်မလားနော်အမှောင်တွေကအလင်းတန်းကိုမြင်တတ်ကြမယ်ဟာငါအတွက်သွားစရာမရှိတော့ဘူးအမလေးပိတ်နေပြီပိတ်နေပြီဆိုရင်တော့ပိတ်နေပါပဲโอเคပိတ်နေတယ်နော်ငါမှဒီမှာပိတ်နေတယ်ဆိုတော့ငါပြတင်းပေါက်ကနေဖောက်ထွက်မယ်အမိုးကနေဖောက်ထွက်မယ်အောက်ကနေဖောက်ထွက်မယ်ဆိုတော့ကိုကထွက်ပေါက်ရှိတယ်ဆိုတော့စိတ်ထားကိုထားတယ်ဆိုရင်ကိုကမှထွက်ပေါက်ရှိရဲ့ဟာပတ်စံမရှိဘူးတိချက်ဟာအစင်နေမပြေဘူးတိချက်ယောက်ျားကကျမကိုခရီးမဆိုင်ဘူးတိချက်ရီစာကကျမကိုဘလို့ပြစ်တာโอเคအဲ့လိုမျိုးကိုတွေးနေလေအဲ့လိုမျိုးပဲโอเคရလား तू ကငါ့ကိုခရီးမဆိုင်ဘူးမလားโอเคတနေ့မှ तू ငါ့ကိုအတန်းတားဆုံးအမမောဆုံးဖြစ်သွားစေရမယ် तू ဒီငါ့ကိုတဘွားလုံးမှာငါလို main ကလေးမျိုးကိုရှာလို့မတွေ့နိုင်တဲ့သူဖြစ်သွားစေရမယ်ဆိုတော့ကို့အရေးချင်းကို upgrade လုပ်လိုက်ပါလားစိတ်တွေလည်းချမ်းသာလူတွေလည်းချမ်းသာသွားလိမ့်မယ် that's it အဲ့တော့အချီးမှအရှုံးပေးပါလားအောင်မြင်တဲ့အမျိုးသမီးတယောက်အဖြစ်ခံပါလား okay အချီးနေအကြောင်းအရာအမျိုးမျိုးတွေမှာအရှုံးပေးပါလားအောင်မြင်ချမ်းသာတဲ့ပုံစံတယောက်ဖြစ်အောင်လုပ်ပါလားဆိုတော့ကို့ရဲ့စိတ်ဆွမ်းအားနဲ့ပဲဆိုင်တယ် okay ကို့ရဲ့စိတ်ဆွမ်းအားနဲ့ပဲဆိုင်တယ် okay အဲ့တော့အခု internet တွေသုံးတက်သွားပြီ internet သုံးတက်လို့ဒီချက် live ကိုကြည့်နေပြီဒါဆိုရင်ရှင်တို့တိမ့်တောင်းချီချမ်းသာအောင်လုပ်လို့ရပါပြီInternet သုံးထပ်တဲ့သူတိုင်း Facebook page သုံးထပ်တဲ့သူတိုင်း TikTok သုံးထပ်တဲ့သူတိုင်းသိမ်းတောင်းချီချမ်းသာအောင်လုပ်လို့ရပြီအဲ့တော့ကိုဒီနေ့ဒီ live ကိုကြည့်ပြီးတော့တိလိုက်ရတဲ့အရာတိလိုက်ရမယ့်အရာတခုကဩငါသိမ်းတောင်းချီချမ်းသာအောင်လုပ်နိုင်တဲ့ပုံကိုတယောက်ပါလားဆိုတာတိလိုက်တော့ရေးလာခဲ့ရေးလာခဲ့လုံးဝတခြားကတော့ဒီအလင်းအသိဉာဏ်ပွင့်အောင်တခြားလုပ်ပေးတာနော်ဘဝမှာကြိုးဝချမ်းသာခြင်းလားအသိဉာဏ်ပဲစိတ်ချမ်းသာခြင်းလားအသိဉာဏ်ပဲအသေးကွဲတဲ့ဝေဒနာတွေကုစားခြင်းလားအသိဉာဏ်ပဲအရာရာအားလုံးဘဝမှာလိုတရခြင်းလားအသိဉာဏ်ပဲဒါကြောင့်မလို့တခြားအသိဉာဏ်ပညာကိုလာဖွင့်ပေးတဲ့ဆရာမဟုတ်ရင်နော်ဒီတိโอเคလားဒီတိโอเคလားနော်โอเคเนาะအဲ့တော့ကိုကဒီ online internet ကိုသုံးထပ်သွားပြီဆိုလို့ရှိရင်ငါဒီအဲ့ဒါဒီကနောက်တစ်ပိုင်းနေမှာနောက်တစ်ချက်ပို့ပြီးတော့လေကြော်ဝတ်ချမ်းသာခြင်းနဲ့ဟုတ်ကြော်ဝတ်ချမ်းသာခြင်းနဲ့ဆို live တစ်ခုလည်းမလည်းမကြည့်နဲ့တစ်ချက်ရဲ့ awareness coach page ကဗီဒီယိုတွေ live ကိုအတကုံကြည့်အတကုံလက်မှတ်အသုံးချချမ်းသာသွားလိမ့်မယ် that's it ချမ်းသာသွားလိမ့်မယ် that's it โอเคเนาะမယုံကြည်ပါဘူးတီချဲတဲ့ဒါပေမဲ့တီချဲပြောသလိုလိုက်လုပ်ကြည့်တာမယုံနိုင်အောင်အဆင်ပြေတယ် yes that's it မယုံကြည်ဘူးเนาะတီချဲပြောတယ်ယုံကြည်မှာမဟုတ်ဘူးလို့ဘာလို့လဲဆိုတော့မြင်မှမမြင်ရတာမမြင်ရတယ်ဆိုတော့အော်မယုံဘူးလေသိရမလားကိုဒီကြွယ်ဝချမ်းသာမှုတွေကိုစွဲနေယူနိုင်တဲ့တန်လိုက်တုံးဆိုတော့ကိုမသိကြအောင်သိလားကိုကကြွယ်ဝချမ်းသာမှုတွေစွဲနေယူနိုင်တဲ့တန်လိုက်တုံးဆိုတော့ဘလူးမှမသိတီချဲဒီလိုမျိုးလာပြောလဲအတိချို့ဆိုပြောချင်တာပြောမှာယူမြန်ယူနေသလားဘာတွေလဲပောက်ကြီးရ okay yes အဲ့တော့ပောက်ကြီးရတဲ့အဲ့တော့ကိုတခါတလေမှာတချို့တော့ကိုမှညံမမိတာတချို့ပြောတာလေကိုကလေကပိုင်းနဲ့ရှင်စစ်ကြောက်ရာကြီးနဲ့ရှင် PC မှာအမုံတမုံလောက်ပဲရှိရလေကိုရဲ့ဥနောက်ကတီးတီးလေးသိရမလား
ကဘာမြေကြီးမှာလည်းအသိဉာဏ်တွေအများကြီးရှိတယ်စစ်ကြောက်ရာကြီးမှာလည်းအသိဉာဏ်တွေများโอเคကျေပြန်တယ်တက်စစ်ကျေပြန်တယ်ကွာခဏလက်စိတ်ခဏထားလိုက်အဲ့တော့ကိုရိုးရိုးလေးမှတ်ထားရမှာကတိချဲ့ကိုမြင်လိုက်တာနဲ့အော်တိချဲ့ဒီငါတို့ကိုစိတ်တွေချမ်းသာအောင်ကြောဝတ်ချမ်းသာအောင်လုပ်ပြီးမယ်ဆရာမအဲ့ဒါပထမတစ်ချက်ဒုတိယတစ်ချက်ကငါဘာလုပ်ကြမလဲအာโอเคဒါဆိုရင်ဒီချက်ပြောတာတွေကိုနားလည်ခြင်းနဲ့နော်မမြင်ရတဲ့စွမ်းအားတွေကိုနားလည်ခြင်းနဲ့ဆို live တစ်ခုတည်းနဲ့မရောလေဗီဒီယိုတစ်ခုတည်းနဲ့မရောလေ live ဒီဗီဒီယိုလေးကြည့်ရမယ်ဒီချက်အဲ့ဒါကို remind လာပေးတာဒီနေ့ remind လာပေးတာ okay ဒါဆိုလို့ရှိရင်ဆက်မယ်စောစောကခုရိုက်မလာကြသေးဘူးသိလားငါဒီတိမ့်တောင်းချီတိမ့်တောင်းချီရအောင်လုံနိုင်တဲ့ပုံကူတယောက်ဆိုတာစောစောကဒီချက်ပြောတဲ့အရာကို live ရိုက်မလာသေးဘူးကိုကအင်တာနက်သုံးတက်သွားပြီဆိုကိုဒီတိတ်တောက်ချီချမ်းသာအောင်လုပ်နိုင်တဲ့ပုံကူတရားဆိုတော့ကိုမသိဘူးမယုံကြည်ဘူးအဲ့ဒါကစိုးတာအဲ့တော့ဒီချက်တို့ကဒီပေါ့နော်အားလုံးကြိုးဝချမ်းသာမှုအားလုံးရဲ့အခြေခံကဒီဇိုင်းရစန္ဒရယ်ပြီးလို့ရှင်အဲ့ဒီစန္ဒပေါ့နော်အသိဉာဏ်ပညာ thought အတွေ့အဲ့ဒါတွေကအစလေ okay မရေရဲမပြောရဲကြောက်တယ်အဲဥပမာထားပါတော့ဆိုရှယ်မီဒီယာဆိုတာကိုယောက်ျားလည်းကြည့်နေတာအနော်ကိုရီးစားလည်းကြည့်နေတာကိုတငယ်ချင်းလည်းကြည့်နေတာအခုအဖေမေးလည်းကြည့်နေတော့ကိုကဒီတိချက်လိုက်အောက်ထဲမှာငါဒီတိန်းတောင်းချီချမ်းသာနိုင်တဲ့ပုံပုံတရားလို့ရေးလိုက်လို့ဟဲလာတွေ့မြန်တွေ့ွားလို့ရှင်ရှက်တယ်သိရမလားအဲအဲ့ဒါတွေကသိရမလားသူများရဲ့အထင်မြင်နေသူများရဲ့အရာတွေတွေးနေလို့ကိုကူးချိန်ဒီတိန်းတောင်းချီမချမ်းသာသေးတာ that's it ဒီချက်ပြောချင်တာကတပတ်ပေါက်တယ်နော်အဲ့တော့ဒီချက်ကိုမြင်လိုက်တာနဲ့ဘယ်လိုမြင်ရမလဲ။အော်ဒီချက်ကငါတို့ကိုစိတ်ချမ်းသာအောင်လာပေးတဲ့ဆရာမကျော်ဝချမ်းသာမှုတွေလာပေးတဲ့ဆရာမ။ Okay ဒါဆိုရင်ဒုတိယအဆင့်ငါဘာလုပ်ရမလဲ။ page ခေါ်ထုတ်သွားမယ်။ live တဲ့ video လေးကိုငါတနေ့ကိုနည်းနည်းစီနည်းနည်းစီလေ့လာမယ်။ Okay ငါရဲ့နေ့စဉ်ဘဝမှာအသုံးချမယ်။ဒါဆိုရင်စိတ်တွေချမ်းသာလာမယ်။လူတွေလည်းချမ်းသာလာမယ်။ဒါမှမဟုတ်နှစ်နှစ်လောက်တော့အချိန်ပေးရလိမ့်မယ်။သိလား။ तू ကဒီချက်ပြောတာတွေ live တစ်ခုတည်းဟုတ်အောင်နော်။ तू ကတစ်ခေါက်ကြည့်တာနဲ့နောက်ထပ်တစ်ခေါက်ကြည့်တာနဲ့နောက်ထပ်တစ်ခေါက်ကြည့်တာနဲ့ तू ကအတိတ်ပဲပေါက်တာချင်းမတူဘူး။အဲ့တော့လွန်ခဲ့တဲ့နှစ်ကကြည့်ရတယ်ဒီနှစ်ပြန်ကြည့်တာနဲ့တော့အတိအပြပောက်ထားခြင်းမတူဘူးသိလား page လေးနဲ့ကြွညာလေးလုပ်နေတဲ့ရှိရှိတယ်အခုကြွညာမတင်နေအောင်ပြီးမှတိချဲတိချဲရဲ့ like ကိုကြည့်ပြီးမှကြွညာလေးသွားတင်ညာ page မှာ okay နော် video လေးသွားတင် like တွေသွားလွှင်ကြွညာလေးသွားတင်တိချဲဟာအရင်ဆုံးကြည့်အောင်စီးပွားရေးတွေအစဉ်ပြေအောင်ကောက်အောင်လို့ okay နော်အဲ့တော့ကိုကမိုးလင်းပြီဆိုတာနဲ့တရားထိုင်ဒါမှမဟုတ်ရင် yoga ဆော့တရားဒါမှမဟုတ်ရင်ဘာသာရေးဆိုင်ရာဝတ်ပြုဒါမှမဟုတ်ရင် gym ဆော့နော်ပြီးတဲ့အခါရေမိုးချို့အဲစိတ်ခွန်အားတွေဆွမ်းအားတွေစိတ်ကိုတည်ငြိမ်မှလုပ်တချို့ကကြတော့အရင်လို့လေဟာအလုပ်အရင်လုပ်ကြမယ်မဟုတ်ဘူးစိတ်ကိုတည်ငြိမ်အောင်အရင်လုပ်စိတ်ကိုအတည်ငြိမ်အောင်မနေ့ပိုင်းလုပ်ပြီးကြမှာအလုပ်ကိုစလုပ်အရင်ထူကြပါတယ်ဒီချက်အရင်ထူကြပါတယ်ဒီချက် okay အဲ့တော့ဒီချက်က energy ဘန်းဆိုင်ရာကရော marketing viewer ဘန်းဆိုင်ရာကရောဒီချက်ချမ်းသာအောင်အကုန်ပြောပေးမှာဖြစ်တယ်စိတ်မပူနဲ့နော်စိတ်မပူနဲ့နော်ဒီချက်နဲ့တွေ့ရင်စိတ်မပူနဲ့အဲ့တော့ဘဝကိုရပ်တန် flow လေးပဲတော့ relax နော်တက်တောင်တက်တာလေးနေနားထောင်ဆရာရှိတာနားထောင်မှတ်ဆရာရှိတာမှတ်လှုပ်ဆရာရှိတာလှုပ်စိတ်ကိုအေးအေးထားအဲ့ဒါနဲ့အောင်မြင်သွားလိမ့်မယ်โอเคเนาะအဲ့လိုမှမဟုတ်ပဲစိတ်တွေပူပြီးတော့အတကုံ push မလုပ်ကြဘူးတွန်းအားတွေနဲ့ဖိအားတွေနဲ့မလုံနဲ့တောကတွေနဲ့ဘဝအဆုံးအဆုံးတက်တော့မှာမဟုတ်ဘူးโอเคเนาะဒီချက်ပြောတာသဘောပေါက်တယ်เนาะအခုဒီမှာဒီမနေ့အလုပ်စလုပ်တယ်ဒီချက်ပြောမယ် TikTok ကိုတုံးတက်အောင်တုံးပါ Facebook page တွေကိုတုံးတက်အောင်တုံးပါเนาะအဲ့တော့ကိုကပေါ့နော်ဒီတိုင်းအိမ်မှာထိုင်ပြီးတော့ဈေးရောက်နေတာတဲ့ဆိုင်မှာထိုင်ပြီးတော့ဈေးရောက်နေတာတဲ့ကုန်တိုက်ကြီးထိုင်ဖွင့်နေတာတဲ့ကိုကအွန်လိုင်းပေါ်မှာမားကတ်တင်းချထားတဲ့သူကသူများတဲ့အားတာတယ်။ဥမာဟိုတယ်ဖွင့်ထားတယ်အာကျွန်တော်ကတော့တိန်းထောင်ချီတိန်းတောင်းချီဟိုတယ်ကြီးတော့ဖွင့်ထားတယ်။ဒါပေမဲ့အဲ့ဒီဟိုတယ်လေးအွန်လိုင်းပေါ်မှာ website တွေမရှိဘူး။ဒီချေတို့က page တွေမရှိဘူးဆိုလို့ရှိရင်ဟိုတယ်ငှားတဲ့သူကဒီချေတို့ကခောက်ရှာတာလေ။ဒီချေတို့လည်းဘယ်နိုင်ငံမှာသွားတော့မြန်မာနိုင်ငံတွင်းမဲ့သွားတာနိုင်ငံခြားကိုပဲသွားတာဒီချက်တို့ဟိုတယ်ငှားတော့မယ်ဆိုလို့ရှင်သွားပြီးတော့မစုံစမ်းနေဘူးသိရမလားအတိအကျနေလဲစုံစမ်းမနေဘူးဒီချက်တို့ကအွန်လိုင်းမှာခောက်ရှာလိုက်တာအွန်လိုင်းမှာ recommend ဘလူးအပေးများဆုံးလဲเนาะဘယ်ဟိုတယ်ကအကောင်းဆုံးလဲအဲ့ဒါကိုဒီချက်တို့ကကြည့်ကြဒါကြောင့်မလို့ကိုယ့်ရဲ့ဆိုင်ကိုအွန်လိုင်းမှာဈေးကွက်သွားချ तू ကပတ်စံအများကြီးဝင်လိမ့်မယ်အခုအွန်လိုင်းမှာဈေးကွက်ချပြီးသွားပြီလားဈေးကွက်မချရဲတဲ့ကြောက်နေလဲအဲ့ဒီကြောက်တဲ့အကြောက်တရားကိုဒီချက်ဒီနေ့လာပြီးတော့ဖြေပေးမှာเนาะအဲ့တော့ကိုဒီအွန်လိုင်းသုံးတက်ပြီးအခုတိချက်ရဲ့ like ကိုကြည့်နေပြီဆိုကြတဲ့ဟာငါဒီတိမ့်တောင်းချီချမ်းသာနိုင်တဲ့ပုံကိုမေ့သွားမှာဆိုလို့เนาะအခုတိချက်ရဲ့ like ကိုကြည့်တက်နေပြီဖုန်းသုံးတက်နေပြီတိချက်ကျမမှာ3သိန်းတန်ဖုန်းရှိရယ်4သိန်းတန်ဖုန်းရှိရယ် okay เนาะဘယ်နှသိန်းတန်ဖုန်းပဲဖြစ်ဖြစ်အဲ့ဒီဖုန်းကနေတိမ့်ထောင်တောင်းချီလောက်သွားလို့ရတယ်ဆိုတာကိုသိတော့ okay เนาะအဲ့တော့ကိုယ့်ရဲ့ဆိုင်ကိုကိုက online ပေါ်မှာတွားပြီးတော့ဈေးကွက်ချအဲ့တော့ online ပေါ်မှာတွားပြီးတော့ဈေးကွက်ချတဲ့အခါမှာတိချက်တို့ကလူစရိုက်အမျိုးမျိုးတွေနဲ့တွေ့ရလိမ့်မယ်အဘောပါလားဒီချက်ပြောတာဇယိုက်အမျိုးမျိုးနဲ့လူတွေတွေ့ရလိမ့်မယ်ဘလောက်ပဲကောင်းကောင်းကောင်းအောင်ပြောပြောအပြစ်မြင်မဲ့အပြစ်တင်တဲ့သူဆိုတာတီးတန့်ကိုရှိရဘလောက်ပဲကောင်းတာလုပ်လို့နော်ဘလောက်ပဲကောင်းတာလားပြောပြောနော်အဘောပါလားဒီချက်ပြောတာ
online မှာဈေးကွက်ချထားပါတယ်ဒီချက် OP ချိုးလက် online မှာဈေးကွက်ချထားတယ်ဆိုဒီချက်ပြောမယ်ဂျွန်ညာကိုဇက်တိုက်တယ်မနေ့နေ့လည်းညမနေ့နေ့လည်းညကိုယ့်ရဲ့ product နဲ့ video နဲ့ဂျွန်ညာကိုဇက်တိုက်တယ်မကြောက်နဲ့ဒီချက်ပြောတာအဲ့တော့ဈေးရအမျိုးမျိုးတွေတွေ့ရလိမ့်မယ်ကိုဘလောက်ကောင်းတာလုပ်လို့ကိုဘလောက်ကောင်းတာပြောပြောနော်ပောက်ကီးကလာပြောမဲ့သူဆိုတာတည်တဲ့ရှိပြီးတာအဲ့ဒါကိုဘာလို့ကလဲဆိုတီချေတို့ကခွင့်လွတ်ခြင်းနဲ့မေတ္တာတရားထားပြီးတော့ဘလော့လိုက်တီချေဘောကတီချာနားထားခွင့်လွတ်မယ်မေတ္တာတရားထားမယ်ဘလော့လိုက်မထားနဲ့ခွင့်လွတ်မယ်မေတ္တာတရားထားမယ်ဘလော့လိုက်ချရေးချရေးမယ်ခွင့်လွတ်ပါမေတ္တာတရားထားပြီးလိုက်ပါဒါမဲ့ဘလော့ပါမထားနဲ့ကိုကို supporting မပေးတဲ့လူကိုဘောကိုဆွဲချသွားမယ်သူကိုဘွားကိုတည်ရမလားအမြင့်ကိုမတက်စေခြင်းနဲ့လို့စိတ်မချမ်းသာစေခြင်းနဲ့လို့ဘလူမအနာမှာမထားနဲ့တချို့ဆိုရှိရဲ့တငယ်ချင်းအပေါင်းတဲ့မကောင်းမှန်းသိရဲ့ဒီတငယ်ချင်းနဲ့ပဲဆက်ပေါင်းနေတာနော်ကိုရှိရပစံနေယူရကိုရှိရပစံနေသုံးတယ်ကိုကိုနှိမ့်ဆက်တယ်နော်အားတချို့ဆိုယောက်ျားကနှိမ့်ဆက်တယ်ရီစာကနှိမ့်ဆက်တယ်အဲ့တော့ဘလူကအဓိကလဲဆိုကိုကအဓိကလေကိုကသွားပြီးတော့သူ့တို့ကိုမှမစွန့်လို့ဖြစ်နေကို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 ကနေမြေကန့်တံမထားပဲနဲ့လှုပ်ပေးတာငါ့ကိုလာစော်ကားပါဟဲ့ငါ့ကိုထက်ပြောပါဟဲ့သိရမလားငါ့ကိုနှိမ့်ဆက်ပါဟဲ့ဆိုပြီးတော့ကိုကခွင့်ပေးထားတာလေ That's it ခွင့်လပ်ပါမေတ္တာတရားထားပါ blog ပါ That's it okay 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 ဝန်တန်းမှာရှင်ဝန်တန်းပဲဖြစ်ဖြစ်ကုမ္ပဏီဝန်တန်းပဲဖြစ်ဖြစ်ဘာဝန်တန်းပဲဖြစ်ဖြစ်ဒီချက်ပြောချင်တာနိုင်ငံခြားမှာနေတဲ့သူပဲဖြစ်ဖြစ်ဝင်ငွေလမ်းကြောင်းတွေကိုများတဲ့တဲ့များအောင်ဖန်တီးပါအလုတ်တစ်ခုတည်းပဲတဘွားကြီးလုံမနေနဲ့အလုတ်တစ်ခုတည်းကိုပဲတဘွားကြီးလုံမနေနဲ့ခွင့်လွှတ်လိုက်ပါဩသူနားမလဲလို့လာပြောတာပဲဒီချက်ဆိုဟာချမ်းသာအောင်ဘလို့လုပ်ကမယ်ငွေတွေဝင်အောင်ဘလို့ညှို့ရမယ်ဘလောက်ပဲပြောပြောတချို့ဝင်ဆဲကျင်တဲ့သူကဆဲမှာပဲလေโอเคခွင့်လွှတ်လိုက်တယ်မေတ္တာတရားထားလိုက်တယ်ဘလော့လိုက်တယ် That's it သူမကကိုအကူကြီးမလို့တာကိုလည်းသူ့အနောက်ရှင်မလို့ဘူးသူလည်းကိုအကူကြီးမလို့ဘူးယူလည်းယူအိမ်ယူနေကိုလည်းကိုအိမ်ကိုနေ That's itအဲ့တော့ခွလွတ်တယ်ခွလွတ်တယ်ပေါ့ဥမာအလုတ်ထဲမှာအလုတ်ထဲမှာလူချင်းသူကိုယ့်ရဲ့အလုတ်ဖို့ကိုင်းမချင်းကိုယ်နဲ့အဆင်မပြေဘူးပေါ့ခွလွတ်တယ်ဆိုရင်ဒီချေကပြောတယ်ခွလွတ်လိုက်ရမယ်ဆိုတော့လေကျမလေးသူ့ကိုခွလွတ်တယ်သိလားပြီးလို့ရှိရင်သဲရေးနောက်နေ့လည်းကြသူ့နဲ့ကိုယ်နဲ့အဆင်မပြေဘူးပေါ့ပါသိရမလားအာအားဖြင့်လည်းကိုကโอเคဒီချေကပြောတယ်ခွလွတ်ကမယ်ဆိုပြီးတော့အဲခွလွတ်ချပြီးတော့နောက်နေ့ကြအဲသဲရေးငါနေ့အတွက်ထမင်းလေးတွေထည့်လာတယ်ဟင်းလေးတွေထည့်လာတယ်သဲရေးငါတို့ no ဒီချေပြောချင်တာကခွင့်လွတ်တယ်ဆိုတာသွားပြီးအောက်ချခံပေါင်းဖို့လည်းမဟုတ်ဘူးခွင့်လွတ်တယ်ဆိုတာသွားပြီးတော့ဘယ်လိုပြောမလဲဆိုတော့ပြန်ပြီးတော့ပေါင်းစည်းဖို့လည်းမဟုတ်ဘူးခွင့်လွတ်တာခွင့်လွတ်တာပဲကို तू သူ့ကိုကိုယ့်ရဲ့စိတ်ထဲမှာကိုလွတ်ချလိုက်တာကွာသိရမလားအော် तू နားမလဲလို့ပဲ तू မသိတတ်လို့ပဲလေခွင့်လွတ်ချပလိုက်ပြီ तू နဲ့လည်းသွားမပေါင်းဒီချက်တော့ငငယ်လေးကအဲ့လိုပဲဒီချက်ခွင့်လွတ်ပလိုက်တာအဲ့လိုကိုယ့်ကိုလာပဲပြောပြောကိုယ့်ကိုလာပဲဆက်ဆက်ကိုယ့်ကိုဆက်တဲ့သူတော့မရှိပါဘူးတဘောပြောပြတာဒါချာတိချေဘလူးဆဲနေလဲပြောဘလူးမတော့မဆဲပါဘူးတဘောပြပြပါပါကွာအဲ့လိုမျိုးမသိရမလားကိုယ်မကြိုက်တာပဲโอเคအော် तू မနားမလဲတာပဲ तू မမသိတတ်လားလဲဆိုပြီးတော့ခွန့်လို့ချပလိုက်တယ်ခွန့်လို့လဲခွန့်လို့တယ်ခွန့်လို့ပြီးလို့ရှိလို့ရှင်ကိုဟာလေးနဲ့ကိုပဲနေတယ်အေးစစ်စစ်ပဲနေတယ်โอเค तू ဘာပဲတင်တင် तू ဘာပဲလှုပ်လှုပ် तू ကိုရှိရပဲဖြတ်သွားသွားအေးစစ်စစ်ပဲဒစင်းတယောက်လိုပါပဲပေါ့ तू ရှိနေတာကိုသိရဲ့အဲ့ဒါကြီးကိုမခံစားတော့တာเออดาမျိုးโอเคเนาะခွန့်လွတ်ပလိုက်တာအဲ့တော့ခွန့်လွတ်လိုက်တယ်ဆိုတော့တွားပြီးရောပုံမဟုတ်ဘူးเนาะတချို့ပြောတယ်ဒီချက်ကျမယောက်ျားကလေတည်ရမလားအိမ်တော်ကြီးဖောက်ပြန်နေတာဒီချက်ကခွန့်လွတ်ပါလို့ပြောလိုက်လို့ရှင်ခွန့်လွတ်ပြီးတော့တည်ရမလားယောက်ျားရဲ့ငါနေ့ကိုခွန့်လွတ်ပါတယ်နင်းနဲ့ငါနေ့ပြန်ပေါင်းချအဲ့လိုမဟုတ်ဘူးเนาะတဘောပါလားခွန့်လွတ်တယ်ဆိုတာခွန့်လွတ်တာသူဘာသူတွားချင်တာဆိုအိမ်ထဲကိုပြန်မဝင်တော့နဲ့ဒီချက်လာဆိုရှင်းရှင်းလေးဒီတချို့လာပေးတယ်အဲโอเคဒီချက်လာဆိုတက်စာအဖောက်ခံဘယ်လိုလုပ်မလဲဒီချက်လာလို့ရှင်းရှင်းလေးခွန့်လွတ်တယ်โอเคကြိုက်တဲ့သူနဲ့တွားကြိုက်တာလို့ခွန့်လွတ်တယ်ဒါမဲ့ဒီချက်အိမ်ထဲတော့ပြန်ဝင်မလာတော့နဲ့ဒီချေအသေးနှလုံးအိမ်တကားတော့ပိတ်ထားလိုက်ပြီအဲ့လေဟဲ့လေအချစ်ဝတ္ထုလည်းရေးလို့ရတယ်ငငယ်တော့ခုနှစ်တိုင်းရှစ်တန်းထဲကအချစ်အဲ့လိုမျိုးစောင်းပါလေးတွေအချစ်ဝတ္ထုလေးအဲအဲ့လိုမျိုးလေးရေးရနောက်ပိုင်းတော့ရှစ်တော့ကိုယ်ဟာနဲ့ကိုရေးတော့ခွန့်လွတ်တယ်ဆိုတာအဲ့ဒီလင်းကိုပြန်လာခေါ်ဖို့မဟုတ်ခွန့်လွတ်တယ်ဆိုတာအဲ့ဒီတစ္ဆာဖောက်တဲ့ရီစာကိုကိုယ့်ရင်ထဲပြန်သွင်းဖို့မဟုတ်ဘူးခွန့်လွတ်တယ်ဆိုတာကိုယ့်ကိုနောက်ကျောဓာတ်နဲ့ထိုးတဲ့တငယ်ချင်းကိုပြန်လာနေဖို့မဟုတ်ဘူးခွန့်လွတ်တယ်ဆိုတာစိတ်ထဲကခွန့်လွတ်ချပလိုက်တာသွားပြီးအောက်ချခံနေစရာမလိုသွားပြီးပြန်လာခဲ့လို့ပြောနေစရာမလိုကိုယ့်ဟာနဲ့ကိုစိတ်ချမ်းသာအောင်နေရတာကဲအသေးကွဲတဲ့သူတွေကိုယ့်ဘောတစ္ဆာဖောက်ခံရတဲ့သူတွေဒါမဲ့ဒီချက်ပြောပြမယ်လေအဲ့ဒီ relationship ပိုင်းကိုဒီချက်ကနားလေတယ်တည်လဲတည်ရဲမတင်ဘူးဆိုတာဘာကြောင့်လဲဆိုအဲ့ဒီ relationship တစ်ခုကလေကိုယ်ပြတ်မှာပြတ်တာသိလား
တခြားဘလောက်ပဲပြောပြောသိရမလားဖြတ်လိုက်နင်းဖြတ်လိုက်အဲ့နဲ့နင်းနဲ့အဆင်ပြေမှာမဟုတ်ဘူးနင်းနဲ့လည်းဆိုးအလိုက်မှန်လည်းမဖြစ်ဘူးဒါနင်းဘဝရဲ့လက်တွဲပေါ်လည်းဖြစ်လာမှာမဟုတ်ဘူးတခြားဘလောက်ပဲဖြတ်ခိုင်းဖြတ်ခိုင်း तू ကတကယ်မပြတ်ခြင်းသိရမလား तू ကတကယ်မပြတ်ရင်လေဘာအဲ့ကြောင့်လို့ဂျားသုံးဂျားမဝင်တော့တခြား relationship ကိစ္စကိုလေတင်းကိုမတင်ခြင်းလားတခြားပြောရှင်းရှင်းလေးဘလောက်ပြစ်ခြင်းပြီးအဲ့ဘလောက်လိုက်ပါတခြားကိုမြန်လားPlease say my name teacher တဲ့တဏ္ဍာထွန်းလေ yes okay ပါတဏ္ဍာထွန်းရင်မင်္ဂလာပါရှင်မလေးအေးဆေးဆိုတာဖြတ်တန်းနေပြီအဲဒါဆိုဒါသူအသေးအကွက်ထားတဲ့တရားအဲ့လေအဒီချက်တို့ကြတော့ comment တွေဖတ်ရုံနဲ့မျိုးလုံးလေးတစ်ချက်ကြည့်လိုက်ရုံနဲ့ तू block ခံစားနေရတယ်ဆိုတော့သိရဲ့အဲ့လေအဲ့လို super power ဖြစ်သွားတာအာဒါတချို့အခုမနဲ့ဒါ mastermind group တွေ့ရတယ်ဆိုတော့စိတ်ချတွေအရန်ခွန်အားရရှိသွားသိရမလားအိုးသိရမလားဒီနေ့အလုပ်လုပ်ဖို့အတွက်တက်ကြွတာဗျာ okay okay ငါတို့ဒီချက်မနဲ့ sorry လာပြောရဲကွာ okay သူတော်မျက်နှာမတက်ပဲနဲ့ okay ဟောကောင်မျက်နှာတက်ပြီးသွားပြီနော် sorry လာပြောရဲကွာဘဟုတ်တချင်းကြောက်လားငွေရောင်တောင်ဆွဲမကွယ်ရင်ငွေလာမင်းလေးထွန်းလင်းလာမဲလေးကျနာသူလေးမုံသွားပါရင်ဘာလဲနောက်တစ်ယောက်လာမယ်ဆိုလားအတချင်းလေးအတချင်းလေးနော်အတချင်းလေးဆိုအသေးကွယ်အတိအကျတော့ online မှာအဲ့လိုမျိုးအလုပ်တွေစလုပ်ရင်ပတ်စံတွေအများကြီးရှိရမယ်เนาะဒါကြောင့်မလို့ကိုကokay နောက်ထပ်ဒီတဲ့ဟာကိုသဘောပေါက်ချင်လဲဆိုတိချက် live video တွေကြည့် okay AMS ကိုထပ်တဲ့ဒီချက်တိချက်ဒီချက်အဖြူမလေးပြစစရေးเนาะနည်းနည်းမှန်အောင်လဲရေးဦးဒီချက်အဖြူလဲရတယ်မြန်မာရင်ပုံလေးလဲရတယ်เนาะမြန်မာမလေးပါရှင့်တက်လာလဲရတယ်ဒီချက်နဲ့တက်လာလဲရတယ်အဖြူဖြင့်ပြီးရောအမြင်ရတာနဲ့လေအရှိနေပြီ yes that's it ကိုကိုကိုစိတ်ချမ်းသာအောင်နေမော်နုပြိုချမ်းမှာလှပပြီးတော့အိုးနော်ယောက်ျားမရှိလို့ရီးစားမရှိလို့ဘဝကြီးကပေမသွားဘူးနော်ရှင်တို့တစ်ချိန်လုံးကျမကို messenger တွေကနေအုံတိုင်းကျဲနေကြလို့ဒီမှာလာပြီး public နဲ့လာပြောတာ okay နော်ခွင့်လွတ်ပါမေတ္တာထားပါ blog ပါ that's it ဒီချေရီးစားလဲအဲ့လိုလုပ်ကမလဲရီးစားလဲအဲ့လိုတော့လုပ်လိုက်တော့နော်အာဒီချေတို့ကအဲ့လိုမျိုးစိတ်တွေကခွန်အားတွေရှိစိတ်တွေကတည်ငြိမ်နေမှာမိုးလင်းကြတဲ့အိုး yes အဲ့လိုမျိုးခွန်အားရှိနေမှာသိရမလားဒီနေ့အကောင်းဆုံးလုပ်နိုင်တာအဲ့လိုမျိုးပေါ့နော်အဲ့တော့မဟုတ်လို့ရှိရင်လေဒီချေတို့ကအဲ့လိုမျိုးကိုဘိုးကမှဘလို့နေရထိုင်ရမှန်းမသိလို့ရှိရင်ကြောက်စိတ်တွေဖြစ်တယ်ပြီးတော့ပြီးစိတ်တွေကတနေ့ကုန်ရှော့နေလိမ့်မယ်သိရမလားအလုပ်တွေအဆင်မပြေတော့ဘူးဖြစ်နေမယ်အဲ့တော့ဒီချေတို့ကဥပမာစီစဉ်ဥစ္စာတွေဆိုလို့ရှိရင်လေရှာဖွေတက်ကြမယ်ပေါ့အာဒီချေရက်ကတော့ညှို့ယူတက်ကြမယ်ပေါ့နော်ပြီးလို့ရှိရင်ရောင်ရဲလွယ်ရမယ်โอเคနော်ဒီအပေါ်ကြီးမှာအရန်ကြီးตาရမိန်မူပြီးတော့အရန်ဆိုးပရောက်တွေဖြစ်ပြီးတော့ငါဘာကာကြီးစီနေနေငါဘလို့တိုက်ချင်းနေနေလဲငါဘလို့ချမ်းသာသွားတာဟာငါတိချဲ့ဟာလို့လိုက်လို့တိမ်တောင်းချီချမ်းသာသွားတာနနိုးကတော့ဘာမှမသိတော့ဘလို့မရဘူးသွားမဘလိန်းနဲ့တိချဲ့ပြောတာအဲ့လို blame မ blame စီရမလို့ကိုဘွားနဲ့ကိုရအောင်လို့ရောင်ရဲလွယ်ပျော်ရွှင်အောင်နေជីနူးအောင်နေ that's it ဘွားအဖြူအောင်အတလေးတွေဝယ်ပြီးွားပြီးတယ် yes okay အဲ့တော့တနေ့တနေ့ကိုယ့်ရဲ့အတွေးခေါ်ကဘလို့ရှိလဲကိုဘာစကားတွေပြောလဲကိုဘလို့လူတွေနဲ့ပေါင်းနေလဲအဲ့ဒါကကိုဘဝရဲ့အဆုံးအဖြတ်တွေကိုဘလို့စာအုပ်တွေဖတ်လဲအဲ့ဆိုတီချာဆိုစာအုပ်တွေနေ့တိုင်းဖတ်တယ်အပေါင်းအသင်းဆိုလဲရွေးပေါင်းတယ်ချမ်းသာတာဆင်းရဲတာကိုပြောတာမဟုတ်ဘူးနော်အတွေးအခေါ်ပိုင်းဆိုင်ရာကိုဘလို့တွေးလဲကိုဘလို့ဘာတွေပြောလဲကိုဘဝကဘလို့ရှင်းတန်လဲဟုတ်တယ်မလားအဲ့တော့ဒီနေ့မှာ okay ဒီနေ့မှာငါစိတ်ချမ်းသာအောင်နေမယ်ဒီနေ့ငါပတ်စံလေးဝင်အောင်လုပ်မယ်ဒီချေဟောင်းတို့အထွတ်အမန်းနေ Easily 21 stay လုပ်မယ်ငါသင်တန်းတွေတက်မယ်အဲ့ပြီးလို့ရှိရင်ငါ online ပေါ်မှာငါရဲ့ဒီ product နဲ့ပတ်သက်တဲ့ကြော်ညာ post တွေတင်မယ်အဲ့အဲ့ဒီအခါမှာစစောကလာပြီးတော့ပေါ့ကွာအဲသိရမလားနင်တို့ဘာလုံးရဲ့လားနင်တို့လက်ပြလုံးရဲ့လားနင်တို့ပဒုံးလုံးရဲ့လားလို့လာပြောတာမျိုးတွေရှိမယ်နော်အဲနင်တို့ဘလို့ဖြစ်နေတာလဲအဲရှိမယ် anyway ရှိလာလိမ့်မယ်လူအမျိုးမျိုးစိတ်အထွေထွေကိုဘလောက်ပဲကောင်းတာလုပ်ပြီးပြီးကို့အပေါ်အကောင်းမမြင်နဲ့ဆိုတာရှိကိုရှိမှာဘာကြောင့်လဲသူတို့မှာကိုကသူတို့စိတ်တန်ရာတွေသူတို့စိတ်ညစ်စရာတွေသူတို့စိတ်ရှုပ်စရာတွေအားလုံးကို့လာပြီးတော့သူတို့ကလာပြီးတော့သူတို့ကအိမ်ကမိမအောင်မဆဲရင်ဒီမှာလာဆဲတယ် okay เนาะဒါမျိုးသူ့အိမ်မှာအဆင်မပြေတာတွေဒီ online ပေါ်မှာလာပြီးတော့ပောက်ကွဲချတယ်ဒါမျိုးတွေရှိရဲ့အဲ့တော့အဲ့လိုမျိုးတွေကိုဘာလုပ်ကြမလဲဆိုလို့ရှိရင်ခွန့်လွတ်လိုက်ပါမေတ္တာထားလိုက်ပါဘလော့လိုက်ပါ that's it စိတ်ထဲအယံမထားနဲ့သိရမလားစိတ်ထဲအယံမထားနဲ့တစ်ချက်တစ်ယောက်လုံးရှိရဲ့ရှိမှာရှင်တို့တီချက်တရားလုံးရှိရယ်ဟုတ်သားပဲတီချက်ဆိုပို့ဆိုးရတီချက် viewer တွေဆိုများတယ်လေ share တဲ့လူတွေလည်းများတယ်လေဟုတ်တယ်မလားရှိရပဲမြင်ကြိုက်တဲ့လူရှိတယ်လို့မကြိုက်တဲ့လူရှိရယ်ဒါမဲ့စိတ်ကအဲ့လိုနေတတ်ကြတယ်လေအစ်စေးပဲလေအဲ့လိုမှမဟုတ်ပဲမလေးငါတို့ဘလူးကဘလူးပြောလိုက်ပြန်ပြီ
ငါတော့ဘလို့ no အဲ့လိုများအဲ့လိုမျိုးတာထားနေမှာရှင်တို့ရှိရတီချဲတောင်ဖြစ်မနေဘူးတန်းဆက်အတီချဲတောင်ဒီလိုစိတ်ကလေးထားရဲဟိုငါတို့လည်းစီးပွားရေးလုပ်တဲ့နေရာမှာ online ပေါ်မှာဈေးကွက်သွားချတဲ့အချိန်မှာငါတို့ကြိုက်တဲ့လူရှိမှမကြိုက်တဲ့လူရှိမှဒီလိုမျိုးတွေလာတဲ့အခါမှာ okay ဒီချဲပြောတဲ့အတိုင်းလေးငါတို့နေမဲ့ဆိုလို့ရှင်ကိုတပတ်စံနေအများကြီးရှိလာမယ်ဟုတ်တယ်မလားကိုယ်ကချမ်းသာဒုက္ခတွေအများကြီးရလာမယ်စိတ်တွေချမ်းသာလာမယ်လူလက်တစ်နှစ်တစ်ချာချမ်းသာလာမယ်ဩဒီချက်ပြောတဲ့ marketing viewer နေချင်းအားလည်းငါတို့ပတ်စံနေရမယ်ဟေး okay တခြားဒီချက်ရဲ့ how to attract the money easily 21 sheet လောက်တော့ဟိုလက်ဆောင်တွေလည်းရတယ်နော်ဟာငါဝယ်ထားလိုက်တဲ့မြေကဈေးတွေတက်သွားတာနော်ထီထီပေါက်တာနော်ဘလို့အဲအဲ့လိုမျိုးမမြင်ရတဲ့လမ်းကြောင်းတွေကလည်းရောက်လာမယ်ဟေးဆိုကိုဘလောက်ကောင်းလဲကဲရောက်ကြည့်အဲ့တော့ဒီအချိန်မှလေးကို့မှလေးဟာဒီချဲသားမှလေးပတ်စံအရင်မရှိဘူးတမိမှလေးပတ်စံအရင်မရှိဘူးဒီချဲဘာလို့ကမလဲโอเคဒီချဲပြောအဲ့တတော်လေးဒီမှလေးဖုံးပေလေးတော့အကုန်ခံပေါ့ကွာတည်ရမလားစပြီးတော့လို့ကို့လူတီမြောင်းလို့အဲ့ဒီကနေပြီးတော့ကို့ကဒီချဲတို့လေးဒါမြန်မာနိုင်ငံမှာဒါနည်းနည်းဟွာပြီးတော့နိုင်ငံခြားမှာဆိုအဲ့ဒီတတော်ကနေပြီးတော့ဥမာထားပါတော့ဒီချဲစာအုပ်ရောင်းနေဆိုပါဆိုနော်ဒီချဲစာအုပ်ရောင်းနေဆိုလို့ရှိရင်သဘောပြောရနော်ဒီချဲစာအုပ်မရောင်းစာအုပ်ရောင်းနေဆိုလို့ရှိရင်โอเคဒီချဲရဲ့တတော်အကောင့်ရှယ်ပြီးတော့ဒီမှလေးဝယ်လို့ရပါတယ်ဆိုကို့က personal ဒီ auto ရတာအဲ့လိုမျိုးတွေရှိရဲအဲ့တော့နောက်ပိုင်းဆိုတစ်တော့ကဟို10 minutes of video တို့ပြီးလို့ရှိရင် live တို့လွှင့်လို့ရတော့အဲ့တော့ကိုကခုချိန်နေရတစ်တော့တွေကိုစသုံးထား Facebook page တွေကိုသုံးထားအကုန်ဈေးွက်ကိုပတ်ပြီးတော့ချတာ okay နော်သဘောပေါက်လားတနေရာထဲမှာမနေနေနဲ့အဲ့လောက်ကလေးတွေတော့ outside သိရမလားကိုလူတွေတီးဖို့အတွက်ကိုလူချစ်လူခင်များဖို့အတွက်ကိုရဲ့ personal brand ဖောက်ဖို့အတွက်အဲ့လိုမျိုးတွေအာယုံလေးတွေစိုက်နော်ငွေကိုတချို့တော်တော်များများကငွေကိုတုံးရင်ကုန်တဲ့အရာလို့တွေးနေတယ်အဲ့ဒီအတွေးအခေါ်ပြောင်းပြန်တော့ငွေကလေတုံးတက်လေပွားလေတုံးတက်လေပွားလေငွေဆိုတာတုံးမှပွားတဲ့အရာမျိုးโอเคเนาะငွေဆိုတာတုံးမှငွေဆိုတာတုံးရင်ကုန်တယ်ဆိုတဲ့အတွေးအခေါ်ကြီးပေါ့เนาะအဲ့ဒီဟာကိုပြောင်းရမယ်အဲ့ဒါလေတော်တော်များများဒီချိန်အထိကိုတံမဏိမိုးဆွဲတယ်လို့ပေါ့เนาะတကယ့်ကိုမှဖျောက်ဖြစ်လို့မရဘူးအဲ့တော့ငွေဆိုတာတုံးရင်ကုန်တာမဟုတ်ဒီချက်တော့တုံးတက်လေပွားလေတုံးတက်လေပွားလေတုံးတက်လေပွားလေချက်ပြသဘောပေါက်လားအဲ့တော့ငွေဆိုတာတုံးတက်ရင်အရန်ပွားတယ်အဲ့တော့ချရည်လာပြီငွေဆိုတာတုံးထိုင်အရန်ပွားတယ်အဲ့တော့ငွေပွားနေအဲ့တော့တီချဲရေးဒါဆိုကျွန်တော်ကျမကြိုးဝါချင်တယ်ချမ်းသာချင်တယ်ဒီနေ့မှမှတီချဲကိုစတွေ့ရတယ်သူဆိုလို့ရှင် Abundance Coach တဲ့ဝင်းမှာ live တွေ video တွေကိုနေ့စဉ်ရတဲ့လောက်ကလေးကိုအချိန်လေးပေးတနေ့လုံးကြည့်ဖို့မဟုတ်ဘူး15မိနစ်လေးလားနိုင်ရွက်ကလေးလားတနာကြီးလားဒါသင်ကြားရေးကိုအတွက်ပညာသင်ဖို့အချိန်ပေးလိုက်နော်အဲပြီးမှတနေ့တာအလုပ်ကိုစပြီးတော့လုပ်ပဲအဲ့လိုဆိုရင်ကိုဘွားအတွက်နေ့စဉ်စိတ်ချမ်းသာနော်လူချမ်းသာတဲ့ဘွားကိုရလာမယ်အဲ့တော့ဒီချေပြောချင်တာကတဘွားလုံးချမ်းသာဖို့အတွက်ဒီနေ့တနေ့ကိုပဲအာရုံစိုက်ကျန်တာတွေအရင်မတွေးနဲ့ဒီချမ်းမှတ်နော်တခါတည်းနောက်ဆုံးပဲရေးသွားဒါနောက်ဆုံးပဲတဘွားလုံးချမ်းသာဖို့အတွက်ဒီနေ့တနေ့ကိုပဲအာရုံစိုက်ဘဝလုံးချမ်းသာဖို့အတွက်ဒီနေ့တနေ့ကိုပဲအားရစေအတော့ဒီနေ့လေးမှာအားလုံးကံကောင်းကြပါစေကိုကြီးကျမ်းမာချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ